အလဘသားတို့သမီးတို့လူငယ်ဒီဘဝရွှေအောင်တောက်ပါဖို့မြေတောင်မြောက်ကြပါစို့ဘဘကဟောနေပြောတဲ့နေရာမှာတိတ်ဆိတ်ရှည်ဟိုးရက်ွက်တည်းအနှိတ်တည်းကြီးလို့အနှိတ်တည်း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 နင့်တဲ့နှိတ်တဲ့နေရာမှာတိတ်ဆိတ်ရှည်တာအောက်ကလူကတော်ပြီဆိုမှဆင်းတယ်ပေးရစနိုင်လဲစို့ လေเบี้ยအတာတို့သမီးတို့ရောဘဘလေဘင်းကစားနေမလို့မဟုတ်ပါဘူးလူငယ်တွေဘဝကိုရွှေရောင်တောက်ပပမြေတောင်မြောက်ကြစို့ဆိုရဲစလုဂန်နဲ့အညီဘယ်လိုမြေတောင်မြောက်ရမလဲဆိုတာပဲအစဉ်သဖြင့်အမြင်ဖွင့်ကြံဆရင်းနဲ့တားတို့သမီးတို့ကိုဟင်းစားပေးနေတာပါကွန်ကျက်တွေပြနေတာပါကိုယ်တော်မဖယောင်းရှင်တော်ပွင့်ပေါ်ခဲ့တာ 2569เนี่ย69เนี่ยရှိခဲ့ပါအဲလိုကြာတော့လဲဃောရမဗုဒ္ဓဖရာရှင်သာသနာအတွွှေခိုင်မာနေသလိုကဘာပေါ်မှာအကောင်းဆုံးသာသနာဖြစ်လဲအတိမပြုခမ်းဟောယူကနာလို့အာဖရိကနိုင်ငံတနင်္ဂနွေနိုင်ငံလေတနင်္ဂနွေလို့ဗုဒ္ဓဘာသာဝင်သူတော်စင်တွေဖြစ်ကြတယ်ဟောရုရှားမှာလည်းပဲတန်း20လောက်ဗုဒ္ဓဘာသာဝင်တွေဖြစ်ကြ တာဒနာရောတစင့်တဲ့ဒစင်ယင်းတဲ့ရင်းမြင်းတဲ့မြင်းမြင်းငယ်ပါအဲ့ဒါဘာကြောင့်ဖြစ်ရသလဲဆိုတော့ယဟဝိနိယွာကြီးစီယိုလူမျိုးစည်းကန့်တာဒနာအသက်ဟာဝိနိဖြစ်တယ်ယဟန်တော်တွေဝိနိကိုချီးကျံကြုတ်ကိုအားထုတ်ရမယ်လိုက်နာရမယ်ယဟဝိနိယွာကြီးစီယိုစီယိုမရှိယွာဟာတကူသည်။ဝင်လို့ ရွာပြက်ဖြစ်ပါလိမ့်မယ်မျိုးပြက်တွေဖြစ်ပါလိမ့်မယ်လူမျိုးစည်းကံစည်းကံမရှိတဲ့လူမျိုးကလည်းအကွ့မဲ့ကြံဗယံပရာဆိုရလို့ဗယံပရာဖြစ်ပြီးပြတ်သွောင်းအောင်ဖြစ်ပါတယ်မြန်မာတွေစည်းကံပေါ့လို့ထိနှံပြောက်ဖြစ်ပြီးမင်းညံတော့သေကိုမီတီမင်းညံတော့သေကိုမီတီညိပလီလူမျိုးမြိတ်ပြည့်ပြည့်ဖါဆောင်သွေးသည် ခေါကောင်းနေခွေဖြစ်ပေါ်ပြုအချုပ်တန်းဆရာဖေကမြန်မာနိုင်ငံကိုလိုနီနေချက်လက်အုံကျွန်သဘောက်ဘဝမှာနာနာကြီးကြီးနဲ့ရေးလိုက်တာဒီစာဦးတော့ဆက်မဆိုပြရစင်နဲ့တော့ဒါလောက်နေဆိုသဘောက်ပေါက်လောက်ပါပြီစီကံဖောက်ရင်ထိန်းမ်းပြောက်တယ်ဆိုရယ်သဘောလေးကိုတားတို့သမီးတို့ယင်တဲ့အသေးတဲ့နှလုံးတစ်ပွတ်ထဲမှာထာဝစဉ်ဆွဲမြဲနေဖို့လိုပါတယ်တူရိယာတွင်စီမရှင်ကနဝင်းမချို ကံယုကံသည်မရှိလင်းကပြည့်ရင်းပါမှာလူတို့မှာလဲဘလာရှိကနေတ ਿਆਂ ကကိုနှွမ်းစက်ကြီးနောင်ခာတိမီဒုက္ခဒုက္ခဒုက္ခောတိဆိုတာစိကံမရှိတဲ့လူတွေအသည့်တရားနဲ့တရီထားကြဖို့ရှင်းပညာရှင်တွေဆုံးမပဲ့ပြင်သွန်သင်နေတာဖြစ်ပါစည်တွင်မနေကင်းပေလည်းယံပေကံဥချောချောကကြမြလာယံပေ စိတ်ကံရှိဖို့တိတ်လို့အားပါလေဒါကြောင့်သားတို့သမီးတို့ကစိတ်ကံစနစ်နဲ့နေတတ်၊သွားတတ်၊လာတတ်၊ပြောတတ်၊စိုးတတ်၊လှုပ်တတ်၊ကြံ့တတ်ဖို့အမတမ်းမှအရေးကြီးပါလေ။ဒါဆိုအပြရှင်ကိုရောမြတ်ကြီးကတပိသံဃာတော်တွေလူပုဂ္ဂိုလ်တွေမှားလို့ရှင်းဟဲ့သိနာမိတ်တဟဲ့တွန်တုံဆုံးနေတဲ့သူအာနေတဲ့သူဟဲ့မောဂဘူရိဒ်အလကလူ အကျိုးမရှိတဲ့သူအတော့မကြငုံလက်ရစသည်ဖြင့်ပေါလေဟဲအန္တာဟဲသူကံဟဲလမ်းမနေရသူပိညာမေထလူပါလဟဲတုတ်ဆာဒါမြတ်စွာဘုရားရှင်ပြောတဲ့အလိုစကားတွေနော်ဟဲတုတ်ဆာအနစ်မရှိတဲ့သူယုတ်ညံ့တဲ့သူဟဲဘာလဟဲငုံမိုက်ဟဲလူမိုက် မိုင်ကန်ဒူဟဲ့အမမတကဟဲ့အယူစသည်အဖြစ်အမမကအောင်တရားပြကဆုံးမပဲ့ပြင်သွန်သင်တော်မူခဲ့ပါလား။အော်သာသမိဒွေကဘာမန်နေချလဲ။သာသမိရဲ့ဘာမားလဲမိပါရီဘာမားနေလဲကိုကုတ်ကိုဆင်ချင်ရမှာဖြစ်ပါတယ်ပြင်ဆင်ရမှာဖြစ်ပါဘယ်သူမပြုတ်မိမိမှုကြက်ကြက်သတိပြုရမှာပါ နေနေလီတော့လွယ်နေတယ်လွယ်လွယ်လေးလဲကောင်းပါရဲ့စိတ်ချနိုင်ပြီဒါပဲနေတိုင်းအေးစက်လေးသူအင်းတင်းစော်ရဲကိုငယ်ကြီးဆိုရလူငယ်တွေဆိုကြတယ်နိုင်ငံလုံးနဲ့ဆိုရတယ်မှန်လားဆိုတော့မှန်တယ်မှာရယတ္တိခုတ်သလိုလူကမွေးလာတဲ့ခါမှာယတ္တိဘုဒ္ဓအထွက်သလိုပဲဟုတ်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 မွေးစားမှာဟုတ်နေတာပဲ ပါလို့လို့ဟုတ်တယ်မမေဘာရရင်လဲဟုတ်တယ်မလိငါသားလေးရိုက်တတ်ပြတောဖေဖေ့ជីတမ်းနဲ့ဇုံခိုင်းလဲအမလိငါသားလေးကန်တတ်လိုက်တာជីစန်းဖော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 ချီလို့ဆူဆူတွေအီးတွေပေါဟလာပါတော့လဲပဲအမလိငါမြီးလေးအချက်စန်းနေတောဟုတ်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 ပါလို့လို့ဟုတ်တယ်ဟာလူငယ်အွယ်ရောက်တော့ရေခါးရေသားကြီးအချိန်မြင့် မြင်လာတဲ့ကဟုတ်မဟုတ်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 ဟုတ်တာလှုပ်လိုက်မုတ်တာလှုပ်လိုက်ဟုတ်တာလှုပ်လိုက်မုတ်တာလှုပ်လိုက်ယွတ်ယွတ်ယွတ်ဟာရွေရောက်တဲ့ခါမှာ job banner shop ကပြောဘူးတဲ့လူဟာတဲ့အသက်၄၀ကျော်ရင်အလုံးလူရုပ်မှဖြစ်ကုန်နေတဲ့ဒါ job banner shop ပြောတာတာကြွမှုမရကြွမှုတွေ့တနည်းစားရှာလို့မလောက် ng တော့မရရအောင်ရှာရဟုတ်တာလည်းလှုပ်ရတယ်မုတ်တာလည်းလှုပ်ရတယ် เออยะไดย่าအချ уров, ိန်ကောင်းလာတော့ยะไดကြီးဘယ်လိုခုတ်ပါလိမ့်အသက်60ကျော်ยะไดကြီးဘယ်လိုခုတ်ပါလိမ့်ဟုတ်ๆๆๆမောๆๆๆဟိုๆๆๆမောๆๆๆအဲ့လိုခုတ်ဟောဘာမလို့လူအွယ်ဘာလို့ကြာတော့အသက်60เนี่ยโกเน่မထင်หามูเนาะอသက်ကြီးไปแมะမปျက်စီးได้หูณเฉียดี้มาปะแคซี้บิตะเปียตี้ตองซะเน่ไลเต้โอราโลမထင်หามู အော်ဇဖေ response, းဆိ almighty, sais, um. so li, ုရင <tal ho> ်ကြိအဖြူတချောင်းမှမပါဘူးသိုးထားတာဒါကြောင့်မော်ရေကောင်မလေးတွေကပြောတယ်လူဆိုးကြီးလူဆိုးကြီးအမေဟိုတယ်လုံးကစွန့်နေပြလမ်းတန်းလျှောက်သွားတော့ကောင်မလေးတွေကလမ်းကော့တယ်လန့်ကြည့်လိုက်တော့ကိုရီးယားမင်းသမီးလိုလှလိုက်တာလွတ်ချောင်းကိုအောင်ကျော်စန်းကိုအောင်ကျော်စန်းဟဲငါ့စာောက်တွေသတို့ဖတ်တဲ့ဌမရဲ့ငါဟောပြိုးပွဲတွေသတို့နှောင်းတဲ့ဌမရဲ့ တနေ့ပဲကိုကပိုင်းတစ်ခုလုံးလမ်းလျှောက်ပြီးတော့စိုင်းစိုင်းလိုလက်ကြည့်လိုက်လမ်းခေါ်တယ်အပါအပါမလိရှဲလိုက်တာဒီလမ်းကဘိုးအောင်ကျော်လမ်းလိုက်ရင်အော်သူရောဘိုးအောင်ကျော်လမ်းလို့ပြောတာကိုကကိုအောင်ကျော်ဆမ်းလို့ကြားမိတာအမလိရှဲလိုက်တာဘာလို့အသက်ကြီးပေမဲ့ကုတ္တတိသွားမစုံသေးဘူးနော်အွားတွေကျိုးနေတော့ဗျဒါရှိစီရန်လေးပြောတော့ပါ nên nên ລືລွယ်နေໄດ້ລွယ်ລွယ်ລືເລກົ້ມມາແດ່ໄສຈິນຫນາຍຍິນປີດາແບບຫນີໄດ້ອາເຊເລຕຈິນມີກົ້ມແດ່ດາບິນເມັດເຕະດິມະກົ້ມລືနေແດ່ລືຫນາມະກົ້ມຫມູ່ຕາທະນາຢູ່ມ້ຽວມ້ຽວເສຍໂລພະຢາជីກາອິງກະລັນມາຕະລິນຕົງກາຕາທະນາຢູ່ເສຍໂລຍມະລໍແນ່ມະລໍແນ່ມະລົນແນ່ມະລືແນ່ເດຫໍບາບາໂລ69ນິດສໍໂລເຕການີ້ບີ အရာသေးဘူဒာဝင်တော့ဘဘတို့ရွယ်ပလုံဝင်ဟောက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 ်မဟုတ်တာလို့လို့မရဘူးနော်တောင်းဆွေးနေကြပြီနေဝိဉ္ဏိန်တိန်တော့အချိန်မဟုတ်တော့တိန်မြုပ်ဟာလာအချိန်ရောက်တော့တိန်တောက်ပြီဘဘတို့နောက်ဆုံးရွယ်ဆိုတော့မဟုတ်တာလို့လို့မရတော့အဲ့တော့ဟောက်တာလှုပ်ဖို့လိုတယ်စီကံစနစ်နဲ့နော်ဘဘကအစံတမ်းမြဲမြဲယက်ဒီဖို့ရုံကံဖို့ चौसा बोलू रे